ဣစီတံပတိတံဒုံရှံခိဗမေဝသမိဇတုသဗ္ဗေပုရိန္ဓုသမ္မာသင်္ကပ္ပစံတော်ပန္နရသောယထာဒုံရှံပစာယနာမြတ်ဘုံညကိုခါအလောစွာပြုလုပ်ဖို့ရကြပေကုန်သောသင်မျိုးကောင်းသမီးပေါင်းသူတော်ကောင်းတို့ဤဣစီတံသာစိတ်ပြည်ကြည်စုထားတော်ထုလိုအပ်သည့်သုလရရဏဖြာဖြာသည်၎င်းပဋိတံသာနှုတ်ပြမပြတောင်းတအပ်သောသုလရရဏဖြာဖြာသည်၎င်းတပ္ပမေဝလုံးစုံသည်ပင်လည်းခိဗ္ဗမေဝလင်းမြန်စွာသာလည်းသမိဇတုကောင်းစွာကုန်လုံးပြည့်စုံပါစေသတည်းတပ္ပေအလုံးစုံကုန်သောသမ္မာသင်္ကပ္ပဘုရားသာသနာတော်နှင့်ဆက်ဆက်သောကောင်းသောအကျံစီမိမိတို့နိုင်ငံတော်နှင့်ဆက်ဆက်သောကောင်းသောအကျံစီမိမိတို့ကိုယ်ရေးကိုယ်ရာနှင့်ဆက်ဆက်သောကောင်းမြတ်သောအကျံစီတည်ဟုသောသမ္မာသင်္ကပ္ပတရားမှန်သမျှတို့သည်စံတော်ဗန္နရသောယထာ15ရက်တသည့်တိထွန်းလပ်ပြီးဝန်ကြီးကဲ့သို့ဘုရင်တုကောင်းစွာကုန်လုံးပြည့်စုံကြပါစေကောင်းသတည်းအလဘေသာသီလပြည့်စုံပြီသာဖြစ်ပါနော်သီလအထမှန်ရခံယူစောက်တည်ပွဲမလိုတော့ပါလုပ်ငန်းတစ်ခုကိုအချိန်ကိုခြုံနေဆိုတာအဲ့ဒီလိုခြုံပြတို့ကခရီးတွေများပြီးတော့ရုရှားနဲ့တရုတ်ကမ္ဘာအရှေ့နဲ့အနောက်ကိုအဆအဆုံးသွားရတာအိပ်ပြက်အညောင်းမိပြီးအဆမမအိပ်မပန်းတော့အပန်းပါပြက်လာတယ်ဘုပဲရေစဲချပြီးတော့မှကရောပွဲတွေ့တယ်ကရောပွဲသိပြီးပြန်ရင်ကောင်းပဲတယ်ဒါပေမဲ့နည်းနည်းပြောပါမယ်နော်တေပီဝါလ်ဘုဒ္ဓစ်ဖူရန်ဆိုတဲ့ကမ္ဘာဗုဒ္ဓဘာသာဆွေနွေကြီးမှာနိုင်ငံပေါင်း80ဗုဒ္ဓဘာသာဂိုင်းမျိုးစုံအဖွဲ့မျိုးစုံ200လောက်တက်အဲ့ဒီမှာတယောက်တယောက်စကားပြောခွင့်10မိနစ်ပေးတယ်နော်10မိနစ်အတွင်းဝင်အောင်ပြောရတာ။ဒါပါလဲလို့ဆိုတော့ဒီနေ့ကဘာကြီးမှာစူးစမ်းနေကြတာ။တက်ကတော့ဘုရားဘာသာတွေအားလုံးဂိုင်းကနမရွေ့အဖွဲ့အစည်းမခွဲကြပဲအယောင်အသွေးကိုစကားမပြောပဲနဲ့ Son of the Buddha, Detach of the Buddha. ပါလေဘုရားရဲ့သားတော်သမီးတော်တွေအဲ့ဒါတွေ united နော်ညီညွတ်ဖို့အင်အားတွေကောင်းကောင်းကြီးပြဖို့လိုလားချက်လေးတွေသတိပြုကြည့်နော်မြတ်စွာဘုရားကဘာလောကကြီးကိုဒီနေ့ဘယ်နှကြိမ်ကြည့်တယ်လို့တို့ပြောဘူးလဲ6ကြိမ်ကြည့်တယ်ခဲတော့2ကြိမ်လောက်ကြည့်မနေ့တည်းကြည့်ညနေတည်းကြည့်ပြီးပြီးစီပွေးရေးနားထောင်စားလည်းပဲကျေပေါ့နောက်တော့ရင်နိုင်ဝဲတဲ့ပုံပြီးအချိန်မကုန်ဒီကွာလုံးကအော်နေတဲ့အတန်ဟာဘုရားဘာသာရဲ့အတန်မဟုတ်ဘူးဘုရားဘာသာတွေကိုထက်ကျင်တဲ့အတန်တွေသိမီးနေတယ်နော်တဲ့တဲ့ကြီးပြောလို့တော့ဘယ်ကောင်အဲ့ဒါကြောင့်တို့ဒီနေ့ဒီချိန်ဟာတို့မြတ်ဗုဒ္ဓဘာသာညီကိုမောင်နှမတွေအကုန်လုံးတက်ကတော့ကိုယ်ပိုင်စွမ်းရည်တတ္တိတွေကိုထက်မြဲအောင်လှုပ်ထားဖို့လဲလို့တယ်စွမ်းရည်တတ္တိရှိတဲ့ပုဂ္ဂိုလ်တွေရောစွမ်းရည်တတ္တိရှိရှိမရှိရှိဂိုင်းကနမရွေအသားအရောင်မခွဲပဲနော်အဝတ်အစားဘာမှမပြောနဲ့ဗုဒ္ဓသားတို့သမီးတော်မှန်အကုန်လုံးတင်ကြီးတညွတ်ထဲရှိနေပြီးတော့အင်အားတောင်းတောင်းတင်းတင်းနော်ခါရှော့ရှော့လေးပြောရရင်ပေါ့လေ defend ကိုဗုဒ္ဓသာသနာမပြောက်ကွဲအောင်
kagwe sanshau de seitari shinibu digene lobi. Then I may solution bole penetrate. Uravada mode nemire go two pound nine de swahida didi shibu lode. Dinakuwe digene yoba. Yojima. Yes, I'm here bringing it by Sambido now. Near the say Shema, no? Do Buddha Nene Bibiome, no? Credit Nene Bibio. Go Buddha Nigga Nadal Chawala Gupiba. Near the say Shema, Adoga, Minda, Anayar, Kizagabo. She comes the Gabio, you know, maybe do Yau de Bioma. Dine Kilubio, you know, Anaya. Lean it. Balot, sikhen. Babila lini sikhen the lelo suro. Didema sialidi, shansialidi, miaipa. No? Bare lu benia badumana madibu. Shabi masoba benia, shibule lo, jabule. Jabula. No? Era, beno sapa. Nari cheta. Yesi de cheta. No? Yelone genit, nari genit. Jaburari nene, mimburari nene. They need us of what they are. Kunlong us of what they are. No? The bogas of what they are. La sugas of what they are. Erilu, erilu, so wabong shambi manaze, she would. ตุ๋นเนี่ยนี่แหละตุ๋ซ้านี่ล่ะมะล่ะตุ๋นเนี่ยนี่แหละตุ๋ซ้านี่ล่ะเนาะอินลีสอบัดเดียวชื่อเดอ๋อมั้งเลยมันเลยเดียวชื่ออุ้มมาบ่เนาะอย่าซ้อมมาเลยเดียวชื่ออุ้มมาบ่เนาะงาเสียชื่อเอ้อนี่ก็สอบว่าขอเลยกล้าลุไปเหยมหาราชามาเลยปะสุรากะปะกะ มาเลยปะสุรากะปะการะอธิษฐิเดตะอยะเดตะลีริคั่วๆคั่วๆไปแล้วเมลุณีเด้ลูกอธิบายยะบาราซาแลบดีตะราซาดาโกไหนไงธรรมะนี่ก็บดีตริลูกเปาะตะบ้ามะเขบูญาลีริผัจจะเนาะ Eri Bedidrisne go, Shetimbo Egrisne lovo, Egritsura dira Nare nite, Nabita gaune, Shansi, you are the bini, Joram Hoku Egribin Surajidali Mino de Karakado Saramura Egrisura demine, Bedrisura, Mini Yahi. สกายมาติชิเมมงยามาติชิเมฮัลโหลเจ้าเสกติชิเมเนี่ยดิโลอมยูดิเนาะชีคิกะดิโลลุล่ะเอริเอกบริตริสนิโกฉုံงิ้งผู้อัตตกะมารสาติสิกขินะลิเนบริตริดิอะคงทับปิตักลิเนเสดะเมจีตุชิญญิณีตัวบิรอมะ เอริเจ้าญาติกูเอลောက်นั้นเลยสาเสพสาจารันเตนเนี่ยเสียลีดิဆိုလို့ရှိရင်ပါရဇိကံထက်တာပတတိယသင်္ကန္တာတင်အတော်ကအခမ်းမှာအကုန်ပါတယ်ပြန်ပဲဧကရေဘရေသရေတွေမရှိတော့အတော်ကတယောက်တည်းဘယင်လို့တော့ဘာခေါ်ဧကရေဘာခေါ်လဲဧအေဧကရေဖြစ်ပြီးတော့ สิญญ์บริตริบองเสียตรงนี้ตรงแล้วตูทุบตินตักแค่ฮะตับผะเลยนอกสิญญ์เสียก้าวน่ะก็ตูอภีก็เจ็งกูเวรามูลตูแล้วเวเจ็งเวเสร็จเลยอมวยคันอ่ะพระปรินิพพานสัมมีเรนเนาะนี่บลาไปชีดิเลย
naya no naya de se shit be shi de yahana yi ri e ri ha mi ma gadi ne chi bi lo ma shi bu la tan gan tar na ka sa mi tu mu lou khwe ma ya bu li tu ba pye ne jain jain su ra ba mi no dile khan pali do ma de ti sia 6 yaw shi de sa jaran de phu de sia li de akon twe le de ti sia Nigantha Nata Pogda. Every Pogu you jinko. With Ali Tha. Payate, those are Nanela, do so be the Muire. Payate the Jid. Nigantha's non attachment. Bama Maduadabu. Delu. Ye canakana chuni raha. Can I go to it alone? Ye chura. Yim chu. Nandashman Deva Nigantha Sura, no? And now where compia? One ain't in it, the little sound near a half a village, body attachment. Go go to a dialogue, so Lundi go near. Now so Jara Babil Balola and the Dila. A wedding who pong di pong pong tada, canago, to a dialogue with ponga, chop like that. I was in Pia Malone Jay. Now we may add a jinna. No? The big jar ate the chongjama ate the donjama ate the biabonema ate Yagaga, the Gawian jama tata la. Any yaga jaw of Balevle is a suri came with a slave. Can I go on a cell? No, physical torture. No? Balilo by and bampam. Yasayam Adakilamata New Yorko Pa Doko Anariya Anata Mahito Adakilamata New Yorko Kanago Nese Chenvi Doko Anariya Duragan Lomho Anata Mahito Chumshu Da Buddha Bawiraga Bobu Elulu. Erago Kuhera Badule Lusuru Adogali. Karamula Adoga eh. Maharaja Bangshitam Lira Mutodine Agudo Anayashi to a Nigu Bangusa Koya Gutayare Agudo. Jengu Goyare Badawara Amaji Yahanari Garine Chishini de Kim Jengu Goyare Badawara Amaji Erari Dui Divido Namegaro Barele Adoka Soyen Genere Soyen Apipian Sorrow Less Mahogu Sorrow Full Pian Dubalo Senyet Amybio Hello, Roma, Jerimogani Lambo, no biro, Ludidon, and Luciani, that was Gile. Nanga, Nanga, Yiga, Erigi, Dini, Mumushi. That came Moody, Tapian Moody, Chomion, Lucian Moody, I see it. Bada Eleven Dini, Munanga Eleven Dini. Ero Nando Abodagani, Mubo, Lanji, or Lama, or Doni, the Ludigo Gibi, the Bianya, Bada Bobo, Lesoro. Bazi kan degra pare le ayan loka tani wato wege dasito banda miga tadi to ya la nga ya le nga jwa da ba ta ngere jet tha da ma mai thei computer pyo do pyo yin hard disk de ma virus ma win thei bu Ayan loga thani wadha, di loga jita kulon shita nere lude. Weke da seido, seidi babin, don't look chok chani jari. Chi, no, nengan ovu. Tane bene chen chi le baya. Eh, tome bia durakani,
နိုင်ငံတော်ကဘာကိုတနေ့နှစ်ကြိမ်လောက်ကြည့်လောကကြီးရှိတဲ့လူတွေအကုန်လုံးတောင်လောက်ချောက်ချမ်းနေဗန်နဲ့တူဗန္တမိဂသတိသောအဲ့မောဆုနောက်ကလေးမြန်းနဲ့အလိုက်ခံရတဲ့သမင်လိုဖြစ်နေတယ်ကောင်းလဲတဲ့စာနော်ဘုရားတော်ကရေးထား မိုးဆိုးလက်ခံရတဲ့ဘာလို့ဖြစ်အေးမင်းတို့တွေမန္တလေးသာဆွမ်းဆန်နေအလှခံတို့လည်းဗမာပြည်လှည့်တရားဟောကမ္ဘာလှည့်တရားဟောလူတွေကိုကြည့်ကြည့်သူတို့များများအဲ့လိုများဖြစ်နေသလားနိုင်ငံသူနိုင်ငံသားလူအများကြီးတို့အထုသဘင်ကြည့်တာကတော့ဘုရားဘာသာဘုရားဘာသာကိုနှစ်2500ဒီနိုင်ငံမှာကြာကြာနေအောင်ထောက်ပံ့လာတဲ့လူတွေကို တို့အထုသဖြင့်ကြည့်ရစားလို့ကြည့်တာပြောတော့မဟုတ်ဘူးဒီသာသနာကိုသူတို့ဆောင်းလျှောက်လို့နော်ဒီလိုအကြီးကြီးစောင်းနေနေဆိုတော့ဒီလိုလူရှင်နေမရှိရင်လွတ်လို့မရဘူးသဘေရိတ်နေရမှာပေါ့အဲ့ဒါကြည့်ကြဖြန့်ပြီးတော့တန်းပြောလိုက်မယ်ကြည့်ပြီးမေတ္တာနာနာပို့နော်ကရုဏာလဲနာနာပို့နှစ်ခုမေတ္တာကတော့ ချမ်းသာစေချောင်းဘေးရကင်းစေချောင်းပေါ့ကရုဏာကတော့စည်ရင်ဒုက္ခပေါင်းမှာလွတ်မြောက်စေချောင်းပေါ့ဟုတ်လားမေတ္တာကရုဏာနှစ်ခုနာနာပို့ဒီနေ့တို့နိုင်ငံခေါင်းဆောင်တွေဘလောက်ခေါင်းပူနေတယ်လဲမင်းတို့ကြားတယ်နော်ကြားတယ်အေးဆေးနေလို့မရဘူးနိုင်ငံခေါင်းဆောင်တွေခေါင်းပူတယ်ဆိုလို့ရှိရင်နိုင်ငံသူနိုင်ငံသားတွေကအေးဆေးနေလို့ပဲဖြစ် တို့လည်းပူရမှာပေါ့တို့ကတော့လေးနဲ့ပူတယ်စဉ်းစားပြီးတော့ဒါအလုပ်တို့များလုပ်ဖြစ်တဲ့အလုပ်တွေလုပ်ပါတယ်အဲ့တော့ဘယင်းကြီးစိတ်ပူတော့အဲ့လိုတော့မှဖြတ်လျှောက်လာတာကကိုရင်လေးတပါးလေးသိတယ်ဒါကြော်ချလိုက်တော့ဘာလို့လဲအဲဒါသောသုဘတိပဲပြောတော့ဘူးမင်းတို့နာဘူးဘီဒီမှာတို့ဟောတာနော် ကိုယ်လေးကဘယ်နှစ်ဘယ်နှစ်ယန္တာတိပိတကတရအဲ့ဒီကိုရင်ကိုဘသူမွေးလဲဒါပဲအလုတ်ကအဲ့ဒီကိုရင်မွေးတဲ့ပုဂ္ဂိုလ်ဘသူလဲအဲပြီးပြီအဲ့ဒါကြတော့မလာတော့ဝရုဏမထေသူလဲအမေမင်းသမီးကြီးကိုဝန်နဲ့တိုက်ပြီးကထွက်ပြေးပြီးတော့ ဒေါသန္တရွာကဇယျပြစ်ပေါ်မှာနေတော့အဲ့ဒီဒေါသန္တရွာကြီးတဲ့ဖြတ်ဖြတ်ဆွမ်းခန္ဓာကအရှင်ဝရုဏလေးခလေးလေးဖွားဇယျပေါ်ကခလေးအတန်ကြားတော့ဝရုဏမတေကတတ္ထနိကေကြွကြအတန်ကြားရုံနဲ့ဒီခလေးဟာမင်းသားအကဲခမိစစ်ဖြစ်ရင်နော် မင်းသမီးဇရပေါ်မှာသံဃာလို့နေရတာအဲ့ဒီပါပါတယ်အဲ့ဒါဆစ်ပြီးမဖြစ်ဘူးအမြဲတမ်းစူတောင်းမေတ္တာပို့နော်နိုင်ငံတကာဆစ်ပြည်တွင်းဆစ်များများငြိမ်းဖို့နော်ဒါတွေကအမြဲတမ်းစူတောင်းနေရအသက်ကကမင်းသားဘယ်နှစ်ယောက်သတ်ပလိုက်မုဆုံးကကိုယ်စက်ကိုယ်ယောက်ထွက်ပြေးရတယ်မဟုတ်လားနော်မင်းသမီးတွေတယောက်ကဇရပေါ်ကလေးပွင့် ไอ้ကလေးစောက်ချောက်တာကအရှင်ဝရုဏတောင်းချောခொနနေသားကိုမင်းသားလေးဝရုဏမတကြီးကခေါ်သွားပြီးတော့မလုပ်တော့စာသင်ပေးတာနင်းစဉ်အဲ့ဒီဇေယနာဖြတ်ဖြတ်ပြီးတော့ဆွမ်းခန္ဓာခொနနှစ်တော့ဘာရဆွမ်းတစွန်းတလီရရလားအေးမင်းတို့မန္တလေးဆွမ်းခန္ဓာသွားဆံလေးတွေတစွန်းစီတစွန်းစီလောက်တော့ရတယ် ဘာလို့အဲ့ဆံကိုပြောတာမဟုတ်ဘူးအဲ့ဆောကနာဘာလို့ယောမေအောက်ကလဲလန်းကြောင်းကစားနေတဲ့ကလေးတွေကိုစတော်ကြီးကဘာလို့ပြောလဲဆံကသွားဟေးတန်သားတို့လာလာဥချဥချဆိုဟဲ့နမောတ္တသာအမေဆံကပြန်လာတော့ဟေးကလေးတွေလာကြဆိုတပိတ်ထဲကမုံလေးတွေပင်ပြောသေးလေးတွေပေး Sonya he Buddha Saranan Gacchami.
kerana ni, jom ini aw, balut aw. Monastic education ha, ada lu tu biar aw kasa, na. Cakleri kelete buat aw, dua matai dua buat. Tapi mekri yang dilahir si, mada tree sang buat aw dua, aja, cincu le. Luja, na. Lukan sabiro. Kaya mama wede na yang dalam akurat, dor ni bilu jo. Ada yang ratinya dor, tamat tamudah madula yai dor togi. Dalam ni tu dawon tadana rade cibun bilu rom omi jane, no miayi lo ame. Kau ni semua ni li. Siapa ga? Musa minum biji bama tu melau. Lelah jauh kezani dek, keliri dek, sandalah diri jama kezani dek, keliri dek, mendali betul le, nijora, no, erali ia bucau, no. Karena ini juga jauh dari kemaji lah, oh, keli, juga jauh bijau ta, no. Di lah sini, no, jau ta ni kisah, no. Lokong lah, melokong lah, mungkin ini lokong ni. Kong lok, tiriau lok, bapa mian lok, no, awam mian lok. Jangan kata jama kali jengwen bayi biru langsau taram belum ni. Ada rezeki mukang. Ada lusau cii lokong. Tiup dia kau sangi dia, ngah sasa jabura lusau cii lo jabu. Nampak ngah tu bapa deh, ngah seyung si. Dila jengli naya, kelili dia udah le cibi le so, oh, lu show siapa, ngasih yang siapa? Lu show cibi, balik dekat dekat dia, minum susu kena, ini dekat dekat dulu, oh, san show sha, lu show cibi le san show sha, dia udah mahu, jira lu jangan, no. Jira leja, cuci dah leja. Eri mandi jora tam ni kan, nyomi awak lelang jauh ngah jara li. Warina mandi kan, birka domo tempe. Yang dah pi antem ini mandi ji buero ngambil ni de. Yang dah pi doa. Nanti jika pi biro eri goyen sangan show de li. Ariva bayangan mien biru, tapi engu musul lain dulu, musul lain kaya de, tapi aujilu pih ni de, luri jare ma, ni ni de, kau yang lihat debarai, stability pon, no, ti ni inzwa, lanshau ni de, kau yang debarai sih, el mino semua doa yang lebay. Kebodi kebocoran, lawan yang injara. Insan zaman esok demi aluri, cahaya jamah sih selalu. Malah ada injara, halal day biru tua betul. Malah ada inilah metabu, lawan inilah metabu, lupa, no? Ada begini kan, kau ini lagi do. Tu ye, mingguan nak kuga, dua lah. Mingguan nak kuga, dah lupa lupa, dah yua yua. Demen, awji, naga musulai itu lupa ni, drainlu tu bilang, aje kuih ni debarai be bapie, ayam bana, darago be korai be yanga, tamu ni ramu kau, tamu ni mandu, tiro tiro boleh makau, ayam bana darago, tandeng dari yo, yosa. Manda manado, awe kita sedo, blokong, no? Tanting drio barat, tegolongan nyi ni de, indri. Manda manado, abengan nyi nago tau semian dua ma baca, era yeji de sialiri, no? Abengan lebe. Outtak biarkan sekali babi amle, nyai nyai sen sen siam eh,
Adenga say that the Buddha gale papa piamle, tiri nyenye shia. Awegeda say that, say the papiamu miela cha biro tuan. Any goyen chi biro. Dada wen wen, no? Saburi bama. Bamba miazo the lure go talagere, bayen. Say them, namu kanzaje ya. The muga. Bamanere say dampati di. Yosa? Bamanere say dampati di. Renya pe matantahi. Naku. Bamanere boma bayeni sega chinu tar. Pira bamane lego bayeni ga chichemetapchet. Nalong neve, padada ne piman, bane. Toyo arive, gudzabo ne dobya do kabedina ni trado me, kaya do daja le ume, no, bane le le pi dain ubo pi jodai doare, ari goin le lu doa. Alon chandan yesere bayi ye seima ji dhwara. Koyin li bhajao. Tiri nye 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 ee chanya lan shao de li. Hala. Minu la gadore sura ovara sura dhabe bhyoara bhe mula. Tiri nye nye ee chanya shao. Miyadu lu abang seite bhabi siya. Chinyo av nida. Tanaye, no? Pima tante hide, magamula. Barele. A day bear? Koyenego being you got lanji be the chit on God. Koyenego being you say Namuke, Chichene, Gino Jen, Ladana Bu Longama, Dina Ku machine, Maomi Mumata. The jagai sari ye chen ni mya yi de ga di ye chen ne ku shi ku shi nga ga ba international ne siwi ri mya yi de ke mya yi de ke de siwi bong 69 sin ma ga bu main gon bong chauk ma ja ke twet me siwi bong mya so pyo ke de main gon ni ku si sit ni de yai siwi bi ba ra ne Nabi Ayodhi Piyu Nau Sette Luri Chire, Lesa Nau Sette Luri Chire, Anau Dai Yin Jemu Aya, Phepiro Dhamma Nau Sette Chindire De La Dire. Piyo Me, no? Natao, Pi Nik. Medika Pi Rangsu, Nuyo Miu, Kula Dhamma Ka Dhanna Jomma, Ba Chimba Do, Ba Da Bangso, Asiwe, Do Dede. Tak mungkin ini bebiu ada, cuma ini ramu ya. Turun lagi. Hari ini, Badra Astoria lu tena medali di bawah tenya leh abe. Hari hari matera, halanga, berapa dah amiudah mida ausu. Shemya hude nika sikam jodhara. Dabhiro Shemya go chilun lo. Phebhi no se bayasi. Ha tu ha. Yemba chen go ti on phebhi no se chen lo. No? Lale. Dritha. Dadana piu yin piu yin ne. Kudadana pe doma le. Soya di. Dale dritha. Soya na gairo. Chikken duro ye. Mitta, no? Di prida ye mitta hu ya au yu nai bo ye jire chao bo. Lone mito le ne lao ka, rasha ne ka, no? Saim pita spam. Buddha bada gao zao ni, wunjiri ye jive, ponyi ha ngad ba le pa. Ju ponyi da ba, odara ponyi da ba pa. Islam ni miya hi ve, nga biya te na Islam liya ka. Bengon biyo biro, ju ponyi ji ka la nao se da.
Piusu pebido panando. Chile do de yao chai. Mino edo anamakaya on the ritado. Anakaya in Badama and Osoin. And a guayle, Bayanja Babida. Nagu, Nagu. Sitchin, eh? အဲ့ဒီလိုရအောင်သာသနာမှာနေကြဟုတ်လားသာသနာပြုလုပ်ငန်းအတွက်အရေးကြီးတဲ့အရေးချင်းကဒီနှစ်ခုပဲချစ်တာနဲ့ကြီးညိုတာမရမချင်းဒါတော့ခက်တယ်အဲ့တော့ဟာတူကနှုတ်ဆက်ခြင်းနဲ့ဆိုတော့အမျိုးသမီးတွေနဲ့တွေ့တော့အဲ့တော့ကလောစရာကောင်းတာလေးပါပြီးတဲ့ဆိုတော့ကြီးဥပညာပါတယ်ဥပညာဝန်သာရှိသေးတယ်ဥပညာဝန်သားနဲ့ငါနဲ့ကဟိုတယ်တစ်ခုတည်းတဲတာဥပညာဝန်သားက စိတ်မှန်ကြည့်တယ်เนาะမမနာကြည့်တယ်ဒေါသကြည့်တယ်အဲ့ကောင်မရဲ့နှုတ်ဆက်ခြင်းလဲဆိုတော့တေဒီကူနှုတ်ဆက်ခံလိုက်တဲ့သူကအာရှင်ဘုရားကြီးဆုံးရှင်ဘုရားနှုတ်ဆက်ခံလိုက်ပါဒေါက်တာရေဝရလည်းပါတယ်ဒေါက်တာရေဝရကတော့ပြောစီစီနဲ့တေဒီကူလည်းပဲတော်ပါတယ်တဲ့ခုပုံချတယ်လောစရာကောင်းတာဘာလဲအဲ့နှစ်ပါးကူမရှိကြတော့ငါပဲကြံတယ်ဒေါက်တာရေဝရလန်ဒန် ဥပညာဝန်သဘိနံနော်မရှိတော့ဘလို့ဖို့ကံပေးတယ်တော့ကုန်သွားပြီအဲ့လိုရှိတယ်အဲ့တော့ရေကိုရင်အမတ်ကြီးတွေကမိတ်ပေးတော့သွားကိုရင်ပင့်တယ်နောက်တော့ပေါ့ရောက်လာကိုရင်ခင်ထားတာတွေအများကြီးပဲဇပွဲတွေကလထိုင်တွေတလွန်တွေညောင်စောင်းတွေ ကိုစော်ရီပလင်နေဂဒင်းနေကိုနဲ့တော်မဲ့နေရာကြည့်ထိုင်ဘေးပြောပုံကကြီးစားဒီနေရာလေးအကောင်းဆုံးမို့လို့ကိုရဲ့အတွက်ခင်းထားပါတယ်ဒီနေရာလေးထိန်ပါလို့ပြောလာကြည့်လို့ကိုအေးဒီအိမ်သွားရင်နော်ကိုနဲ့တော်မဲ့နေရာနေရာမိဘကြောင့်တန်းဝင်သွားတာဘယ်တော့မှမလုပ်တချို့ဆရာလေးတွေဝါသနာပါတယ်နဲ့တူတယ် ဒါကဓမ္မအေးရောက်တာတမျိုးကိုကြောင့်တန်းဝင်သွားမလှုပ်နဲ့ကိုပါဗာတိလာခမငါးပါးတောင်မှနှစ်ပိုင်းတစ်ပိုင်းလောက်ပဲချိမတင်နဲ့အဲ့လူကြီးအဲ့ဒါတိလာချင်းရှင်ကိုရင်တိုင်းကွာလေအလုတ်ကျူးသွားမလို့ကိုရင်တော်မဲ့နေရာကြည့်ထိုင်ကိုရင်ကစဉ်းစားတယ်ငါအယုဒ္ဓေပေးရမယ်ယဟန်ငါတဲ့သိကြီးတော့ကိုရင် ဒီနန်းတော်မှာရှိလားမရှိဘူးဘယင်းကြီးကိုကိုရင်ကယူသိပေးဖို့လိုလားအာရာဇပလင်သီဟာသနပလင်ဘောကိုကိုရင်တက်ထိုင်တယ်နော်တော်မဲ့နေရာဘာလဲအေးညနေမိုးချိုလပိတ်ဆိုင်မသွားနဲ့တန်ဃာတော်တွေဩဝါဒလည်းငါဒါမှမကြပေးပါဘူးမိုးချိုလပိတ်ဆိုင်သွား တပည့်ညာတောက်တလို့ခရီးလေးတဲထားပြီးတော့အဲမှာပြီးအားပါသေးဟာမလုံနဲ့နော်ဟောဘလုံးဘွဲကဖွဲ့ပြီးဆိုအာပါတရာချီသံကောင်းကြောင့်ပြန်လာအဲ့တော့လောကကြီးရဲ့အခြေအနေကိုကြည့်ပြီးတော့နေတတ်အောင်နေသွားဖို့ကိုနဲ့တော်မဲ့နေရာမှာကိုနေကြဖို့ ဖရာတနေ့သုံးကျင်လောကကြီးကိုကြည့်တယ်လို့နိုင်ငံတော်ရဲ့အခြေအနေအရရကိုအလုံးမျက်စိကြည်ကြည်နားကြည်ကြည်နဲ့ကြည်ထားကြားထားကတဝါလုံးနဲ့နိုင်ငံတော်နဲ့ဒီကနေ့ဘယ်လိုရှိတယ်လဲသိထားမြင်ထားချစ်ချင်းနဲ့ကြည်ညိုခြင်းမရသမျှသာသနာပြုလုပ်ငန်းမှာအောင်မြင်မှုမရနိုင် အဲ့ဒီပိသားတွေကကိုယ်ချက်လာပြီးကြီးညိုလာပြီးဆိုရင်ကိုလိုချင်တာရတာပဲเนาะအတင်းတောင်းနေဖို့မလိုတော့ဘူးလေချင်းချင်းကြီးညိုချင်းမရဘဲနဲ့တင်းတောင်းနေရင်မုန်းတတ်တယ်အပိယောရာစကောဟောဒီတောင်းလို့ရင်မုန်းတတ်တယ်လေကိုယ်ရင်ကပလင်ပေါ်ထိုင်ဘယင်းကြီးဒူးတုံဒူးတုတ်သွားဘာမေးလဲ ဘယင်ကကိုရင်ကိုရင်သာသနာတော်မှာသင်ကြားထားတာရှိသလားဘာလဲ
ရှာလေးတွေကိုမေးလိုက်ဘုရားသာသနာမှာနေပြီးတော့သင်ချာထားပြီလားမေးခွန်းလာလိုက်နော်ဖြေဖို့အစင်းနဲ့လောက်တာဘာမှမသင်လို့တော့မကောင်းဘူးလေဘာမှမသင်မဲ့ဒီနေ့နေနေလို့တော့ကောင်းမှာမလားသင်နေတဲ့ထင်လို့ပြီးကျွေးနေတာမဟုတ်လားအေးသင်ထား Do you have anything to learn in this Buddha's dispensation? Piyadadanama thin thadala. Yes, I have learned everything. Meni ngagong thin bibi, pirikatungo. Second question. Do you have anything practiced in Buddha's dispensation? Piyadadanama chen thadago shidala. Yes, I have practiced everything. Babjin, Yanda Dongjin, Jin Bibi. Guys, ya lady, make on the who? Digga Bamele. Then Tayela Nigga. And I go a Judy Nakube. Dota than I got. A lowly out young laddie, rather than I eat Tawan, Benabala, Nepal, Dinabashi. အဲ့ဒီသာသနာတောင်နှစ်ယောက်ကိုကြည်ပင်စွာထမ်းကြဖို့အားလုံးကိုတိုက်တွန်းတယ်။နံပါတ်3သင်ထားတာလည်းရှိတယ်ကျင့်ထားတာလည်းရှိတယ်။နံပါတ်3မိကုံးကဘာအောင်မလဲ။ Do you have anything to understand or to know in the Buddha's dispensation? သင်လည်းသင်တယ်ကျင့်လည်းကျင့်တယ်သိကိုသိရလားသိတာလေးများကိုရှိရလား။ ဒီဘေကောင်ကတော့နားတယ်။သင်ပြီးဘာမှမတတ်ဘူး။ကျင့်လို့လည်းဘာမှမဖြစ်ဘူး။အဲ့လိုတွေဖြစ်နေမှလည်းစိုးရသေးတယ်နော်။သင်ပြီးရင်တောက်အောင်သင်ကျင့်ပြီးရင်လည်းသိအောင်ကျင့်နော်။တောက်အောင်သင်ဖို့ကတော့တော်အရေးကြီးဘူး။အဲ့ဒါကိုရင်ကဘာပြောလဲ Yes, I know everything. အကုန်သူသိတယ်။ အဲ့ဒါသိတယ်ဆိုလို့ရှိရင်မေကွန်လေးတွေနည်းနည်းအဲမေကွန်မဟုတ်မေကွန်သိတယ်ဆိုလို့ရှိရင်သိတာလေးနည်းနည်းခေါ်စားမှာမင်းကြီးကနော်စပူရိပါမှာသူဓာတ်အောက်မှာလူတွေပြားပြားဝတ်နေတဲ့အချိန်ကိုရင်ကပဲပေါ်ရောက်အေးလောက်ကြလောက်ကြနော်ဆရာလေးတွေတတိယကြီးကြီးပြောင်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 း Learning and practice. And now my understanding a little balam. Era goye hora bahole. Bahole no mamila. I go along to be in it. Abamado, Amadam, Badam. Bamada Mesu Nobada Abamada Nami Yandi Ye Bamada Yada Mada. Not a cup. Not a cup. ဒီတမဗျာရနော်ဆောက်တာမြတ်စွာဘုရားရဲ့ဒါလက်ဆွဲဩဝါဒဘုရားရဲ့၄၅နှစ်တာကာလဝါဆိုရမှုတဲ့ကျောင်းတိုက်ပေါင်း၁၄တိုက်မောလင်အိယာဒတကြိမ်ညအိယာဝင်တကြိမ်၂ကြိမ်တန်ခါတော်တွေစုဝေးပြီးတော့ဘုရားလာနှုတ်ဆက် ဖူးမြော်တဲ့အခါဒီဩဝါဒပေးတယ်။ဒုအောင်ပြောရင်အပမဒီနာတံပါရိထ။နည်းနည်းလေးကွန်မန့်ထရီလုပ်တော့အပမဒောအမတံပတံပမဒောမေစုနောပတံ။အပမဒနာမိယန္တိယေပမဒယထမတံ။အပမဒောအမတံပတံ။ရိုးရိုးလေးဘာသာပြန်ရအောင်။မင်းကြီးသတိနဲ့နေရင်
amada lambo ma yau ni le. Vale? Mindfulness is a way to deathless. The dine ni yin be lama shau ni le. Amada lam. The dine lu yin no. Marana lambo yau dwa me. Dobi na lo me. The dine ni yin du be lambo yau ni jam. The dine lu yin no. At that the yin le thime. အဲ့မသိရင်လည်းနာမည်တွေသိကုန်လိမ့်မယ်နော်လူပင်ရှင်နေတော်လည်းပဲနာမည်သိသွားတဲ့လူတွေအများကြီးရှိတာပဲနော်အဲ့ဒါကြောင့်အသက်လည်းမသိရနာမည်လည်းမသိရဘာနဲ့နေရတတိနဲ့နေနော်အဲ့ဒါလေးဟောတာဘယ်ကြီးကဘာပြောကိုယ်ရင်ရထား တတိလို့ရင်တော့အသက်ရှင်ပေမဲ့လူသေးလို့ပဲကိုယ်ရထားပါဘာလို့ရမှာငါရတဲ့စာတွေအများကြီးပဲနောက်ရက်ဒီဟောဖို့ရှိသေးတယ်ပါတယ်လဲအဲ့ဒီဇကားရဲ့နောက်ွယ်မှာရှိနေတဲ့ဒိဗေတွေကိုနားလဲရတာသာသနာတော်အတွက်ဂေကြီးပွင့်သွားပြီလေနောက်ရက်ဒီဟောဖို့ရှိသေးတယ်ဆိုတဲ့ဇကားရဲ့ဒိဗေကဒါပဲသာသနာတော်အတွက်မင်းနန်းတော်မှာပါပြစ် တခါဖွင့်သွားတယ်အဲ့ဒါကြောင့်အလုံးသောဆရာလေးတွေကြားကြသမျှသံဃာတော်တွေနော်မင်းအိမ်မင်းတကာအပ္ပမဒတရားနဲ့ဖွင့်တော်မူကြပါလို့အလုံးကိုတောင်းပန်တိုက်တွန်းခြင်းပါသာသနာတော်ကိုကျင့်ရတဲ့ပုဂ္ဂိုလ်တွေရဲ့တရားတရားတိဟုသောဂိတ်ပေါက်ကိုဘာနဲ့ဖွင့်အပ္ပမဒနဲ့ဖွင့်တော်မူကြပါ ဘုရားသာသနာတော်ကိုမေ့လျော့နေတဲ့လူသားတွေရဲ့တရားတည်းဟူသောဂိတ်ပေါက်ကိုဘာနဲ့ဖွင့်အပ္ပမဒနဲ့ဖွင့်တော်မူကြပါကျန်တန်ရက်ဆက်သောအာသောကအပ္ပမဒနဲ့ဘာလုပ်လိုက်ပြီလဲတကားဖွင့်မလိုက်မနေ့ပြင်ကစပြီးတော့ရွှေတန်းတော်အင်္ဂါတော်တွေဝင်ပြီအင်္ဂါတော်တွေဝင်ခွင့်မရတဲ့နန်းတော်ကြာလာပြီဟုတ်လား စန္ဒာသောကလေမဝင်ရဘူးကျန်တန်ရက်ဆက်တဲ့အသောကမှလားအဲ့ဒါကိုရင်ကိုဆွမ်းကလိုက်စံဘယ်နှုတ်လိုက်ဘယ်နှုတ်လိုက်ပြောဆွမ်းရှိအောင်နှုတ်စဘူးရှိလုံးလားဇွန်လေးရှိဆွမ်းလားမင်းတို့မန်လေးသွားရင်အရှိဆွမ်းရှိနှုတ်စဘူးရှိလို့ရှိပြရဖို့မလဲဘူးနော်အပ္ပမဒတရားဟောအဲ့ဒီအိမ်တွေကို ကောင်းလိုက်တာနော်ဆွရှင်အောင်ကိုရင်လှူမယ်ဒုမစားဘူးတဲ့ဒုဥပိ္ပေစေပေးလိုက်နောက်နောက်ရှိအောင်ဒုမစားဘူးဒုရဲ့စာချဆရာဓမ္မဆရာတွေပေးလိုက်နောက်နောက်ရှိအောင်သံဃာပေးလိုက်နောက်ရှိအောင်အဲ့ဒါတော့ငါစားတယ်ရှင်းလေးလीဘလို့အပ္ပမဒတရားတပုတ်တည်းနဲ့ဆွံပင်အုပ်ရ တို့မြဲအဲ့လိုတခါမရဘူးကောင်းလိုက်တာနော်အသောကဘာဖြစ်သွားပြီဓမ္မသောကဖြစ်သွားပြီနော်ကျန်တန်ရက်ဆက်သောစန္ဒသောကဒီဘာဖြစ်ပြီအဲ့ဒါလောက်ရှာလေးတွေလည်းလောက်ကြသံဃာတော်ရှင်မြတ်တွေလည်းဒါပဲလောက် ကျန်တဲ့ရဲ့ဆက်တဲ့စိတ်ဓာတ်တွေလွှမ်းမိုးနေတဲ့ဒီကဘာကိုဓမ္မနဲ့ခုခံကာကွယ်ရတန်တန်ရင်ဓမ္မနဲ့တွန်းလှန်တက်ခဲ့နော်ကြော်ပြီးတော့ငါပြောမနေ့ပြင်ကနန်းတော်ကိုဆုံး32ဘယ်နှုတ်လှူထားလဲ32နှုတ်လှူထားတယ်ရှင်းလေးလीနော် တန်ခါ34ပါနောက်တည့်ရက်68ပါနောက်တည့်ရက်128ပါနောက်ဆုံးတန်ခါ3000နန်းတော်တွေဝင်သွားတယ်ဒီရွှေနန်းတော်တွေကဒီတကားဘောကြီးကိုဘယ်သူဖွင့်ခုနှစ်နှစ်သားကိုဖွင့်နော်ဒီလိုသတ်တိမျိုးတွေရှိအောင်အလုံးလုံးအောင်ရုတ်တည့်ရက်
ကိုနေကခဏလေးနာပြရနိုးလာတော့စဉ်းစားကြည့်တယ်เนาะမင်းကုန်းဘက်မှာဒေါ်ဦးဇွန်ဟုတ်လားဒီလက်ရှိကြီးဟုတ်လားเนาะပေါင်းတယ်မှာလက်ရှိတယ်လူအုံနေစောက်ခဲ့เนาะအဲ့ဒီကနေတစ်ဆယ်တဲ့လျှောက်စဉ်းစားတယ်ဒုတိယလက်ရှိနေဒီစောက်သွားတယ်သာသနာ့သမိုင်းဝင်ဗာရင်များရှိမလဲပေါ့လေစဉ်းစားတယ်ရှာလို့တော့မရသေးဘူးရှာရရင်လည်းပြေကြပါဦးเนาะရှာမရရင်လည်းဒီအုပ်စုတွေကရှာအောင်လူစွာကောင်းရှာအောင
jang tu tisap bi. Jadi ngaju ti me. Ti se bi dale bi. Na de se itu mabiora umino ti bi da. No, Mother Teresa, no, anuri biusu duara tetelo tu anu yoga maswe yung teme. Dilo sushe wakti lumuye longane. Ora bata tangarori lukong gala malukong bula. Di mekonga labo kumulu. Topa ka tamani beaya. Tungtane aya. Betu muil, shendari pok muita. Nangkisa tamani beala. Tungtane aya. Betu muita, shendari pok muita. Lodaka data tamani, amai pungnea kau, badu mui, sedari pungmui. Lumui lengan gudangari lukang tulah, megong mesia belu. Tadi budra gure dulu lulara mula, kau ini di mui cuci lul. Cabula. Yana de Baye Puero, Yoro Murupita. Ena Chagasa, I'm you the meat to yap. Ena Yasimabilo, Twebido. Akumara Gadabio. No? Ena Yasimabilo, Inga Twebido, Yahanwood. Same Bidong, I bounding at it. Yajane bounding at a kala blocham hamadi. Eric go on up. Yehan would be my god boy. Badule. Huh? Ta Eric Biguni Matala. No? Buela de Kalili. Gadaba. Ha! Payada than a Biguni is he only the Kulung. Come up for yellow, a shaya. Era gua kui jubi la day tha ga diwa da do phoe li. Phoe mo la. Yeswa bia ga eri amu go phie shin mo khong yong phoe ro vidakha ukkata mo la. Dei sanit di ga tadana ma akon shi. Ku a ma dei thu san ni lou mo ni ne, no? Di amu go sit phoe khong yong go bdu kha. Todava Malay Muli, Lamasa Muli. Gongla. Alo Nangano had Lujidi, Gongzani, the Ayong had Lujidi. Todava people, Nana Sudonya. Block gone it. With a guy, Sophia guy. With a guy. The Biguni Mai go in here. Go Kalim with it, Biguni Mai. Easy in the outer say, and Nama, Biguni Mari. With that guy, a bounding Dodaba, John Mari. Why he did a sit up? Eljana Bonger and Nibon Blocha, Berunga Babi, Berunga Belu Banya, and this is the tower of Malay, whom you're about. We are Gisari, no? Sophia Pete, no? So Dalu, Sophia, but my shinny. Yahansen said, the gay pity Kumara, Madabo, by the local college as well. At a Gadaba, Kalili will gather back. Shema Gadaba, Yina, Yoma Zulu, Belu Kola, Kumara Gadaba. Pia Songa, Biandai. The way they got Bolia, Nabiodilia, Kumara Gadaba, Bileba, Piale Chide. Look on, no.
အဲ့ဒါဒီလိုကိစ္စတွေဒီလိုအမှုတွေဒီလိုအရေးခင်းနေဖြည့်ရှင်းနေနေရာမှာနော်ဝိသကာတို့လို့ပညာရှိပညာတတ်သောတာပတ္တုရောကမိမကြီးတွေမလို့ဘူးလားအဲ့လိုမိမကြီးမျိုးတွေတကွာကြီးမျိုးတွေများများပေါ်ပေါ်ပါစေလို့လည်းနာနာဆူတောင်းกว่าလိုတဲ့မြေမလို့နေတာအဲ့ဒါအဖို့အမှန်တိုင်းဆုံးဖြတ်တာသုဒ္ဓနော်နာကုမာရကတ္တပယန္တာဖြစ်တယ်မို့လား အမေလည်းပဲရမ်းတာဖြစ်တယ်နော်မစင်မကြေကိစ္စတွေဆိုဘယ်မှာမဖြစ်တော့အပြစ်တွေနဲ့သာဆိုရင်မဖြစ်တော့တမ်းမိနေရောစလုံးရဲ့ဘဝလမ်းကြောင်းနော်တာညာချမ်းမြေွယ်ကောင်းတဲ့ဘဝလမ်းကြောင်းကိုဝိသကာပြောင်းပေးလိုက်ဟုတ်ကောင်းအဲ့ဒါမြတ်စွာဘုရားကိုရောမြတ်က ဗန်ရှင်းနဲ့သာအမိဆောင်းလျှောက်ကြဒီကနေ့ကပါရသိယာစင်ညသုတ်ကိုဖတ်ဟုတ်လားကုမာရကတ္တပနဲ့ပါရသိမင်းနဲ့အမေဖြေပြီးအဲ့ဒီမှာအခြေကျအဲ့ဒီသုတ်တံကိုငါအစအဆုံးငယ်ငယ်တုန်းကဟောတယ်စာအုပ်ကြီးလည်းရိုက်ထားတယ်ပါရသိယာစင်ညသုတ်တံတို့ရှိတယ်နော်အဲ့တော့ ဘာသာနာတော်မှာစွန့်ရတ္တိရှိတဲ့ပုဂ္ဂိုလ်တွေလိုတဲ့အကြောင်းအကံရွေ့သာဝိသခါတို့လို့သမာဓိနဲ့ပညာသဒ္ဓါပေါ့လေသုံးခုပေါ့ပါတယ်ပါတယ်သမာဓိရဲ့ပညာရဲ့သဒ္ဓါသမာဓိရှိတော်လည်းပဲတခါတခါတချို့သဒ္ဓါမရှိတချို့သဒ္ဓါရှိတယ်သမာဓိမရှိသဒ္ဓါသမာဓိရှိပဲတချို့ပညာမရှိဒီသုံးခုစုံဖို့လို့ ဒီလိုဥပ္ပသီကမကြီးတွေရဲ့အထောက်ပံ့လေသာသနာတော်မှာကောင်းကောင်းကြီးရဖို့လူတွေဆိုတာကိုဒီကနေ့အားလုံးကိုပြောလိုပါတယ်နော်အဲ့တော့ပြန်ကောက်လိုက်တန်ခါတော့30နဲ့ပင်နှစ်ပါးနှစ်ပါးတရက်စီတရက်စီတိုးသွားလိုက်တာချုံတန်ခါ3000နန်းတော်တဲ့ဝင်သွားအဲ့ဒီတော့မှအာသာကမင်းတရားကြီးကကြောင်းဆောက်တာ စန္ဒသောကကိုဓမ္မသောကဖြစ်အောင်ဘယ်သူလုပ်နေကြောတဲ့သာမဏေလိုကိုရင်လေးတွေမွေးရမယ်သာမဏေကျော်ကြောင်းတိုက်တည်ရတံပိုးနားလည်ဖို့လိုပြီဟုတ်လားလိုပြီသာမဏေကျော်ဆိုတာရှိသလိုဒီလက်ရှင်ကျော်ကြောင်းတိုက်တည်ကိုဖွင့်ဖို့တို့တိုက်တွန်းနေပါတယ်လောကသားမှာအားပေးပါအာသောကရာမကြောင်းတိုက်တဲ့ တိပိသားတွေကျော်ချမယ်ဖယားရှင်သောလေးတောင်တဲတယ်ကျောင်းရှင်သောလေးတောင်တဲတယ်နော်တတ္တိယသင်္ကယနာတင်တယ်ဟုတ်လားအာသောကသာသနာသမိုင်းမှာအပြောင်းပြောင်းဆုံးမင်းသာသနာတော်တွေကိုဝင်ရောနေတဲ့မိစ္ဆာဒိဋ္ဌိဝါဒတွေကိုရှင်းပြတယ်ကထာဝတ္ထုကျမ်းပတ်ကာရုကထာဝတ္ထုကျမ်းကအဲ့ဒီမိစ္ဆာဒိဋ္ဌိတွေကိုရှင်းတဲ့ကျမ်း ဒီကောင်းချုပ်ပြောခြင်းနဲ့ဘယ်ကဘာလဲလို့ဆိုတော့ဘုရားသာသနာဒီအိန္ဒိယပြည်ကြီးမှာကြာကြာတီးမှလာဒီမှာမြေပုံကမရှိလို့နောက်ဆိုမြေပုံလေးပါလေပြင်ထားလိုက်အောင်ဇဘူရီပါဆိုတာအိန္ဒိယပြည်ကြီးကိုခေါ်တာเนาะဆရာလေးတွေတရားလူတွေကမသိဘဲနဲ့ဇဘူရီပါဘာညာတခြင်းနေဆိုးတွေရတယ်တို့တဲ့ပြည်ကဇဘူရီပါတဲ့ပါလာမပါလာအဲ့ကောင်တွေလည်းမသိ စဘူဒီပတ်ဆိုတာအိန္ဒိယပြည်ကြီးကိုခေါ်တာဖရာရောက်ဖူးသလားမရောက်ဖူးသလားဆိုတဲ့အငင်းပွားစရာတွေတော့အများကြီးပဲဒါတွေတို့မငင်းတော့ဗမာနိုင်ငံကသမိုင်းတွေအကုန်လုံးဖရာရောက်တာကြီးမော်လမြိုင်တခွင်ကတောင်တန်းတွေအကုန်လုံးဖရာမရောက်တာမရှိဘူးတို့သကိုင်းတောင်လည်းဖရာရောက်တာပဲလေဇေရုံဝင်လေနော်ဗမာပြည်က legendary story တွေဒါတွေကနော်ခိုင်မာတာမခိုင်မာတာဒါအဲ့ဒီပိုင်းကိုတို့မငင်းတော့ မရောက်တဲ့ဘုရားရောက်လာတဲ့ဆိုရင်မင်္ဂလာပဲပေါ့ကွာကောင်းတာပဲပေါ့တကယ်တော့တို့ယုံကြည်တာကတော့ဘုရားကအိန္ဒိယပြည်ကြီးရဲ့အမြောက်ပိုင်းရဲ့အရှေ့ပိုင်းရဲ့အရှေ့မြောက်ပိုင်းရဲ့အဲ့ဒီတခွင်ပဲလှည့်လေတာများပါတယ်အပြင်ဘက်ဘုရားမရောက်ပါဘူးရောက်တဲ့နေရာလေးတွေတစ်ခေါက်တလေအဲ့ဒါထူးထူးခြားခြားသွားတာတွေရှိလိမ့်ဘာပြောမှလဲလို့ဆိုတော့ကုဋ္ဌာဏသာသနာပြုဖြစ်တယ်ပါတယ်
ဘုရားသာသနာဒီသဘူရိပမာကြာကြာဒီမလားမဒီနိုင်ဘူးဘာကြောင့်လဲအဲ့ဒါမင်းတို့မသိအတ္တနဲ့အနတ္တဘာနဲ့ပါကမ္မဝါဒနဲ့ဇာတိဝါဒဒီနှစ်ခုအိန္ဒိယမှာအပြိုင်လုတ်ခဲ့ကြတာတိုက်ခိုက်ခဲ့ကြတယ်55နှစ်ဇာတိဆိုတာဇတ်အမျိုးသားအမြတ်ရေသူရသူမြတ်ပဲပေါ့ အကျင့်ကောင်းကောင်းမကောင်းကောင်းအမျိုးမြတ်တာနဲ့ဗာပြစ်သူရသူမြတ်မြတ်စွာဘုရားကအနတ္တဘာဟောဟောအတ္တအခုထိပြုတ်မှာမပြုတ်ပဲအိန္ဒိယပြည်ကြီးဒါမဟုတ်လားအဲ့ဒီဇာတိဝါဒနဲ့အနတ္တဝါဒကိုအမြင့်ပြုတ်အောင်55နှစ်အတွင်းမြတ်စွာဘုရားကမဖြုတ်နိုင်ခဲ့တဲ့အတွက်ကြောင့်အိန္ဒိယပြည်ကြီးမှာဘလောက်ပဲခံလဲအသောကရဲ့နောက်ပိုင်းဘုရားသာသနာအိန္ဒိယပြည်ကပြေးခဲ့ရတာပဲမဟုတ်လား ဘုပြန်စတော့ပေါ်ပေါ်မြောင်မြောင်သိမဖြစ်တော့ဒီတော့သာသနာကြာကြာဒီပါမလားမတည်နိုင်ဘူးမတည်နိုင်ရင်ပဲပို့မယ်အစွန်ဖျားတွေပို့မယ်ဘယ်နှထာနာပို့လိုက်အပြောမယ်ဝနဝသီအရာကိုအဖွဲတစ်ဖွဲသွားတယ်ဘယ်ရအိန္ဒိယမြေပေါ်မှာရှာပြီးတော့ဖတ်ကြည့် အိန္ဒိယပြည်အနောက်တောင်ဘက်အစွန်ဖျားလေးအဲ့ဒါဝနဝသီအနောက်တောင်ဘက်အစွန်ဖျားလေးကနေမြောက်ဘက်ကိုနည်းနည်းရွှေ့လိုက်မဟိသာသကအဲ့ဒါသာသနာပြုကြွတဲ့နေရာတစ်ခုဝနဝသီတစ်ခုမဟိသာသကတစ်ခုမဟိသာသကနေမြောက်ဘက်နည်းနည်းရွှေ့လိုက်အိန္ဒိယပြည်အနောက်ဘက်ကမ်းခြေဘုံပေနာရောက်သွားတယ်အဲ့ဒီနောက်ဘက်ကမ်းခြေကိုဘာခေါ်လဲအပရန္တခေါ်ဘာခေါ်လဲ အဲ့မဲ့သူနာပရန္တလို့လည်းခေါ်တယ်။ဒီသုံးခုကြည့်လိုက်ဝနဝါသီယမဟိသာသကယသုဒ္ဓပရန္တဒီသုံးခုစလုံးကအိန္ဒိယပြည်ကြီးထဲမှာပဲမဟုတ်လား။ဘာဖြစ်လို့သာသနာပြုတွေလွတ်နေရသလဲ။သာသနာကိုမရောက်လို့မဟုတ်လား။နော်။မင်းစီမဒေသဆိုတာဘာခေါ်။ကလပီဒီပီလုံးမအောင်မင်းနဲ့မဟုတ်ဘူး။ ဘောရိပင်းကြီးကိုဗဟုချက်ထားထီးကြီးလို့ပေါ့သဘောပေါက်လိုက်နော်ဒါထီးအောက်ကနေပို့လိုက်ဒီအဝန်းအဝိုင်းကြီးနာမည်ကြီးဘောရိပင်းကဗဟုတပဝန်းကြီးယူဇနာ900အဲ့ဒီနာမည်အတွင်းကိုပါခေါ်လဲမေစီပါအဲ့ဒါရဲ့အပြင်ဘက်ကိုပိဿံတရေဒီလိုခေါ်ရမှာဒါကြောင့်သဘူရိပါမဘင်းလျင်ဘုရားလက်ထက်ကဘုရားမရောက်တရားမရောက်သံဃာမရောက်တဲ့အရက်တွေ ညာရှိကိုတို့ရှာလို့တွေးလို့ရတာသုံးခုပါလေဝနဝါသီရမဟိသာသကရအပရန္တဒီကိတိသွားရှိသာသနာဘာမရှိအသောကရတော့ပို့ခဲ့တဲ့မစ်ရှင်နေနာသောဝနာဗုံမိသောနာဗုံမိကဘမရှီဟောင်းဆရာတွေကတော့ တထုံဘက်ဆွဲယူတယ်အင်ဒိုနီးရှားဘက်ကလည်းပဲစူမတရာကိုဆွဲယူတယ်ထိုင်းတွေကလည်းပဲနှခွန်းပထွန်ဘက်ကိုဆွဲယူတယ်ငါတော့ဘယ်ဘက်မှမဆွဲချင်ဘူးရပြစ်မှာကြောက်စူမတရာရောထိုင်းရောစူမတရာဆိုအင်ဒိုနီးရှားပေါ့ကွယ်အင်ဒိုနီးရှားရဲ့ထိုင်းရဲ့ဗမာရဲ့မလေးရှားလဲ ပါတယ်ပဲထားလဲဆောင်းအစ်အရှာအရှေ့တောင်အာရှတခွင်လုံးကိုပါခေါ်မလဲသမနာဘုံမီ the golden land အဲ့ဒီတစ်ဖွဲ့လွတ်တယ်သေပြုမိလားဘမ္မာထိုင်းအင်ဒိုနီးရှားမလေးရှားဖျက်ပရိနိဗ္ဗာန်စံပြီးတော့ဘယ်နှစ်နှစ်ပဲရှိသေးလဲဘယ်သေးမလဲကွာ တန်ခါနာတင်တာတတိယသင်္ဃာနာတင်ပြီးလွတ်တာလေတတိယသင်္ဃာနာဘယ်နှစ်နှစ်တင်လဲဟောတော်စာဖတ်တယ်နင်ခေမောင်ရဲ့သရှိတဲ့ဘုတ်ဆိုထားတယ်ဗျသေကရေကောဇာ236ခုနှစ်ရောက်လာတိရိဓမ္မအာသောကမဟာရာဇာ
Tandiya dengayana dinamu gera. Nga era de bata. Dhamma ne pate de techeha, tadanama asati, no? Dega binyata utagrama pa. Degre, tadanan ni bila. Chwajin or ilubyoma po. 236 years after the demise of the Lord Buddha, King Imbara Ashoka set out the nine missionary group to the nine direction. Yara ngade dali juara, minum biara. Tadana ni bela, ni ada tu cak. Tadana biu upwe mission benda upwe tu. Sheda Ashoka juara, tapwe. Kau sahun apa tu le? Dawana bumi kadawana dono dharam hirika bidase neidame dawana biyama zala madredi dham agonshima agalu cheta. Meri ngaji madrako anubhashira muja gaunda dono dhara dhona udra amira shijara madredu miya nabha gaun saune ya nabha gojiriha. No, but you never do. Hey, don't want to be me. But my look, pop. Don't want to bone mute the tone, though. That bummer. Tang up, I've done. Don't want to be me. Don't want to be me. Call it. Nakom baton, a yado. But my no charity. Near a gun, no charity. Iriya bika dimori ne dadana biu tanga abadu se lise lameli kuwa benga bilen oji pia lame. Mibo oji bo. Di tanga ro abadu se lo sila de dimori beu ayin time. Tene na I kamyong di da da tungun lu belu juno wo dimori ayin saime mula. Yuriya go di da mua jose ma yau ta. Yuriya ga nao ma. Yuriya di me jazi ne doa me biola. Belu jono sura, siapa bula? Eh, yoga yoga bula. Kura belu ni bersih lor. Eh, donga, dona bumi, datuk dawai, malamian dawai kan luriya. Belu ni gugu gue ni jara cawonono. Yahana jiri juara ramah, yahana jiri ni dahuda. Eh, dah belu ni aku jom order dua. Ada belu jono. Hola bola betul, kasih gue lebih. Eh, dah soalnya naga Indonesia time bama, no, barilah. Dona bumi kau deh, dadana biuri jauker. Di kene bora badaga, di time biuri ma di sini dong asam, benengan ini jandil. Time jane, bama jane, lau kamoria jane, Indonesia jandil. Miu doa bi, na? Tama tama doa madu la yune yune romyar rohusi aliri, mana? Ada ekranya doa yule romyar, tama dasa kuali doa mada naimu. Era, loga, loang. Ini jauh kiri tua. Mereka Yesus lu siri orang tua. Budaya dia ada gua hobi di luar dulu. Malaysia masih lor, no? Indonesia, dona bumi di Golden Lane, masih lor. Era dekhu, nara gua wenga die, yo. Wenga sura gue li akau kali diluli, benda gue li gue wenga ko, nala. Eni wenga ko, bama lupa ni dah, kenal lupa ni benga lupa ni. Bata China, gang ni adak li ni belopar, benga ni Bengal pi dawar, Bengal ni Bengalan pi dawar. Dasa wenga dah ni biasa dong abi. Wenga dengi bapie tawi, eli bapie tawi le, bengal apie tawi. Eh, zaman dasar kuali dulu ni meja bu, no? Malu am le, kita, lucia. Now, himuanda ayah gua dah baca. The message ada di dalam. Himadaya go chwara bogo reya khayi zengo do tamayma shajiro tibayao
အဲ့ဒီကနေပြီးတော့မြောက်ဖက်ဆင်းသွားတော့တရုတ်ပြည်ရောက်တာတရုတ်ပြည်ကိုဒီကနေ့ဖတ်တာအင်္ဂလိပ်လိုဘယ်လိုဖတ်လဲ China ဖတ်စမ်း CHI နော်တကယ်တော့ China မဟုတ် China CHI က chi NA က na ဖတ်လိုက် China นี่บัวอ่ะผัดน่ะบาโลผัดได้อ้อมเลยจีน่ะโหลผัดเอ้อตะกะตะสกาตะยุสกาไม่ถูกตะกะตะมาจีน่ะโดไม่ถูกฉีน่ะสรชွန့်ซีเมยซีลูกอดิเวยะบายะดาริบาเนี่ยลูกชွန့်ซีเนี่ยลูกทําบ่ล่ะบกันนี่ไชน่าเอ้อบาไต สีนารัฐสิ่งใต้ဆိုတာတရုတ်ပြည်เนาะဘုရားဘာသာသာသနာပြုတွေရောက်ခဲ့တဲ့အာသကမင်းကြီးလွတ်တယ်ဒီကနေ့တို့လို့သံဃာတော်တွေနောက်ပခုံးတစ်ဖက်ပေါ်တဲ့သံဃာတော်တွေမရှိသလောက်ဖြစ်သွားတယ်အင်းရှည်ကြီးတွေเนาะ20လေးနှစ်ဒီတွင်စားတဲ့သံဃာတော်တွေဖြစ်ကုန်အင်းတောင်မပြုတ်လို့တော်တော်သေးရဲ့ ဘုရားဘာသာတော့မပြောက်ဘူးဒါပေမဲ့ဘာဖြစ်သွားလဲမဟာယာနဖြစ်သွားဘာတိုင်းလဲစာတိုင်းဖတ်ရအောင်စိတ်တိုင်းဖတ်လိုက်တောင်ပေါ့ဆိုတော့ဘုရားကြီးရေးသားတော်မူသောသာသနိကပထဝီဝင်အဲ့စာအုပ်ကိုဖတ်ကြစိတ်နာရထစိတ်တိုင်းဟုတ်ပလားအနောက်ဖက်နည်းနည်းတော့ กันดาระไตบาเลกันดาเยดระเยနှစ်ပုတ်ပေါင်းဘာဘာกันဒဆိုတဲ့အနတ်မွှေးတယ်မိဘကနေကအမွှေးကြိုင်နေလေထမင်းချက်ဟင်းချက်တဲ့နေရာမှာသုံးတာအမျိုးသမီးတွေလှပြင်ကားမှာသုံးတဲ့အမွှေးတွေလေအမွှေးနှမျိုးကိုအကြီးကျယ်ထုတ်လို့တဲ့တိုင်းပြည်ကဘာတယ်လဲกันดาระ တောင်ကြီးတွေတောကြီးတွေကြားထဲမှာနတ်သမီးနတ်သမီးတိကျဖို့ကရဝေးကရမက်အလုံးပေါ်အဲ့ဂန္ဓာရတိုင်းကြီးမှာသာသနာရောက်တာအသက်ကမင်းကြီးလွတ်လိုက်တဲ့အဖွဲ့တစ်ဖွဲ့ရောက်တယ်ဘုရားရဲ့ဆွဲတော်တဆူလဲအဲ့ဒီရောက်တယ်ဒီကနေ့အဲ့ဒီဂန္ဓာရကဘာဖြစ်ပါကစ္စတန်နဲ့အာဖဂန်နစ္စတန်ဖြစ်တယ်အသက်ကရဲ့ဆောင်ရွက်ချက်ဟာ သိပ်ပြီးတော့နှစ်မကြာလဲဘူးလေးရလောက်ပဲခတ်တယ်ကန္တရတိုင်းရဲ့မြောက်ဖက်သွားလဲလို့ရှိရင်ယောနကတိုင်းဟုတ်လားယောနကဆိုတာကဂရိလူမျိုးတွေလွှမ်းမိုးတဲ့နယ်မြေအာရိယန်တွေလွှမ်းမိုးတဲ့နယ်မြေကိုယောနကခေါ်ပါရှန်တွေလည်းပဲလွှမ်းမိုးခဲ့ဘူးတယ်ပါရှန်ကနောက်ကြဂရိကအစောဆုံး ယောနကမင်းတို့မိလိနာပညာဆိုတာဖတ်ဘူးတဲ့လူလည်းရှိမယ်ကြားဘူးတာတော့များတယ်မိလိန္ဒမင်းပြောမိလိနာပညာဂရိယာဆိုမှာမိနန္ဒလို့ရေးတယ်သူဘုရားဘာသာသမိုင်းကတော့မိလိန္ဒလို့ရေးတယ်တယောက်တည်းနန္ဒမင်းမိနန္ဒသို့မဟုတ်မိလန္ဒအဲ့ဒီပညာကြီးကနာဂသိနာမထေရကိုမေကောမောင်း300ကျော်မေးတယ်လေ ไอ้สาวจี้บาขอเลยมิลีนาปัญญาเนาะพระปริณิพพานสามีนี่900กว่าจอมาดีจั้นปอไอ้มิงจี้นั้นไซต์เตอะยะบาไดยอดกะไดเป็นน่ะเสียกั่วดินามาชื่อปากีสถานเนี่ยอัฟกานิสถานเนี่ยเหมี่ยวเผ็ด ကန္တရတဲ့ရဲ့မြောက်ဖက်နာကတ်လျက်ယောနကတိုင်ဒီကနေ့ဥဇ်ဘက်ကစ္စတန်ရဲ့တာဂျစ်ကစ္စတန်အဲ့ဒီနိုင်ငံဒီမှာဖျားဟောင်းကျောင်းပြစ်အများကြီးကုတ္တိရှိတို့သွားကြည့်ခဲ့ပြီမင်းတို့ကပြောတယ်နော်လောကကြီးဖျားတနေ့6ကြိမ်ကြည့်ရင်တနေ့2ကြိမ်ကြည့်ကြဆိုမင်းတို့မကြည့်ဘူး တာဂျစ်ကစ္စတန်ကကျောင်းပြဖျားပြတွေကတူးလို့ရတယ်
ဒီနေ့ဘုရားရှိခိုးပြီးတော့သမ္မာသမ္ဗုဒ္ဓမတူလာယွန်းနေယွန်းနဲ့မလုံးဝမတူဘူး။ဒါကြိကေသံဘုရားစနေတိုင်းပြီ။တော့အဲ့ဒါသွားတာ။သွားကြည့်ဘုရားရှိတယ်ဟုတ်လားဟုတ်တယ်။ဒါဆိုဒါဘုရားပဒနာနိုင်ငံပဲ။ဘာဖြစ်လို့အစ္စလာမ်နိုင်ငံဖြစ်နေလဲ။စဉ်းစားတယ်အပြည့်ကတော့ဒါပဲ။အပြည့်ကပါဒါပဲ။အဲ့တော့ဒီနေ့ နေကြင်တော့ဘုရားရှိခိုးပြီးတော့သမ္မာသမ္ဗုဒ္ဓမတူလာယွန်းနေယွန်းနဲ့မလုံလောက်ဘူးဆရာလေးတွေနော်အခုလောက်ရတယ်ရရလောက်အောင်ရလောက်ဖြစ်တာလောက်အောင်လူရာချမတို့ဘုရားတည်တယ်ကြောင်းတည်တယ်နော်ငါနှစ်ပါးပို့ထားတယ်နော်ညောင်မသလောက်မဖြစ်ပြင်ဖြစ်သလောက်တော့ဖြစ်အလွန်ကျန်တဲ့ဘာသာမဲ့ဝါဒတွေရဲ့အောက်မှာ နေပေါင်းများစွာနေခဲ့တယ်လူကျန်းနေဒီကနေ့ဘာသာရေးနဲ့နေခြင်းနဲ့စိတ်ပေါက်တယုတ်ပြည်ကြီးနော်ကွန်မြူနတီပေါ့လားဘာသာမဲ့ဝါဒနဲ့အုပ်ချုပ်တဲ့တိုင်းပြည်ဘာသာမဲ့ဆိုတဲ့ဥစ္စာကျန်းကျန်နေကျန်ရမ်းကျန်နေရမ်းမိုက်ချင်နိုင်မဲ့လို့ရတယ်ဘာသာတရားနဲ့နေရင်ဘာဖြစ်သွားလဲအထင်းအကွတ်မရသွားဘူးလားအဲ့ဒါကိုတရုတ်ကောင်းဆောင်ကြီးတွေလည်းနားလေ ရာရှာကောင်းဆောင်တချို့လည်းပဲနားလည်လာကြတယ်အဲဒါကြောင့်ဘာသာတရားနဲ့နေခြင်းနဲ့ဘယ်ဘာသာရွေးရရင်ကောင်းမလဲဆိုတော့အနှုံးညံ့ဆုံးနဲ့လူ့ဘဝနဲ့တထက်ထဲကြတဲ့ဘာသာကတော့လက်တွေ့ကြတဲ့ realisticတိရှင်းပေါ့ကွာအရှိနဲ့အမှန်ကိုတကယ်ပြောတဲ့ဘာသာတရားကတော့ဘုရားဘာသာပဲဆိုတော့သူတို့တွေနားလည်လို့မနေ့ကပဲတို့ပြန်ရောက်တယ်နိုင်ငံပေါင်း80ကျော်ဘာသာဝင်ပေါင်း400ကျော်တက်ရောက်တယ် ဘုရားဘာသာကွန်ဖရင့်ကြီးနော်ယောနကတိုင်းဘာဖြစ်သွားပြီလဲဥဇ်ဘက်ကစ္စတန်တာဂျီကစ္စတန်ဖြစ်သွားပြီအင်တာနက်ထဲမှာကြည့်လိုက်စီရီကြီး50နဲ့နှစ်ပေးရှိအဆင်းသူကြီး50နှစ်ပေးရှိတယ်တို့တင်ပြထားအဲ့ဒီကနေ့တို့ကလည်းခကြီးကရောက်လာကစားရှားလေးတွေကိုပြောပြကြင်တာတွေအများကြီးတွေကနည်းနည်းပြောပြတယ်နောက်တစ်ချိန်ပြန်တွေ့တဲ့အခါဒါတွေများများပြောမယ် ကိုယ်တိုင်ကိုယ်ဌာနသာသနာပြုအာသောကဘင်းကြီးလွတ်ခဲ့တဲ့တဲကဘာပဲကြံတော့လင်္ကာဒီပကြံလင်္ကာဒီပကဘာခေါ်လဲသရီလင်္ကာဖြစ်တယ်နော်သောနာဘုံမိနယ်မြေအကျယ်ကြီးတွေကဘာကြံထိုင်းရဲ့ဗမာရဲ့ကြံလောကမောရိယကနောက်ကြံတဲ့တိုက်ပြည်တွေအကုန်လုံးဝင်ကလည်းဘင်္ဂလားဖြစ်သွားပြီ စီနာရတာစိတ်တိုင်းကလည်းတရုတ်ပြည်ဖြစ်သွားပြီเนาะယောနကတိုင်းကလည်းဥဇ်ဘက်နဲ့တာဂျီကစ္စတန်ဖြစ်သွားပြီဂန္ဓာရကဘာဖြစ်သွားလဲပါကစ္စတန်နဲ့အာဖဂန်နစ္စတန်ဖြစ်သွားပြီအာသကမင်းနီယာကြီးကြိုးစားခဲ့တဲ့ကောင်းမှုတွေအကြံနှဲသွားပြီအားလုံးလက်ကျန်နှဲသွားပြီသတိပြုအဲ့ဒါကြောင့်ဒီကောင်ချုပ်ပါပြီအားလုံးဒီလောက်ရှိလျားဆိုပြောနေတာကိုထိုင်နားထောင်လို့ဒီမှာလေ ဘာသာရေးဇောတရေဓမ္မံပေကနေဣတိနံဒဇံသုပါတိတတ္တဇံဣသယောဓမ္မောဟိဣတိနံဒဇောသာရဝနှလုံးပျော်ပြောင်းသူတော်ကောင်းပေါင်းတို့ဓမ္မံဓမ္မကိုဘာသာရေးဟောပြောတော်မူကြကုန်ရာဤဇောတရေထွန်းတန်အောင်ဆောင်ရွက်တော်မူကြကုန်ရာဤဣတိနံဒဇံယဟသံဃာတော်တို့ရဲ့အောင်းလံဖြစ်တဲ့ဓမ္မံဓမ္မကို ဘဂနေချီးမြောက်တော်မူကြကုန်ရာဤဓမ္မအောင်လံထူကြပါဣသယောဘယသာရသမီးတော်ပေါင်းတို့သည်သုပ္ပါတိတ္တဇာဓမ္မကိုကောင်းစွာဟောခြင်းဖြင့်ကဘာမှာအောင်လံတလူလူလွှင့်ချူတော်မူကြရရဲ့လို့ဘောရဏစရိယာရှိစီကဆရာဟောင်းတို့သည်အာဟုကတင်တိကောင်းစွာမသိပိတ်စောတော်မူခဲ့ကြလေကောင်းသတည်း အလားဆိုဣဒံမေပုံညာဘောရိညာနတ္တဘောရိညာနတ္တပစ္စယဟောတုဟောတုဣကံမုသိဣကံမုသိဘောရိညာဣဘောရိညာဣအထောက်အပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဣကံမုဣကံမုကုသောဘောကိုကုသောဘောဘဝများစွာ
Tantarama. Yanija. Swimyo Miba. Dasa Jado. Sriham Yoha. Miham Baha. Boham Baha. Syadama Bondo A. Shadi Bazi. Amya Wei. Diregu. Vipadana. Academy. Shoundai Ji. Bawan Chenshi. Mi A Mami A. Naya Miazwa. Nadawandu A. Shadi Bazi. Amya Wei. Chanja Lamia Udo Wezu Aya Yu Yue Wanda Jadi Chanda Jadi Pippa Zido Udo